င်္ဂလာပါခင်ဗျာ။စံတူတူရမနက်ခင်းသတင်းစာအစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ဒီကနေ့ဇူလိုင်လ28ရက်နေ့ထက် 70 Daily သတင်းစာရမှာဖော်ပြထားတဲ့သတင်းတွေထက်ကနေထူးခြားတဲ့သတင်းတွေကိုရွေးချယ်ပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါရစေ။ကျွန်မကဂျာမုံပါ။ပထမဆုံးသတင်းကတော့ရခိုင်ဒေသတိုက်ပွဲညော့နယ်လာပြီးမဲ့လဲလူအခွင့်အရေးပြဿနာပိုများလာတဲ့ဆိုတဲ့သတင်းပါ။ဇူလိုင်လပထမနှစ်ပတ်တာကာလအတွင်းရခိုင်ပြည်နယ်နဲ့ချင်းပြည်နယ်မှာလူအခွင့်အရေးနဲ့ဆက်လင်းတဲ့ပြဿနာ22ခုဖြစ်ပွားခဲ့ပြီးတော့အကြမ်းဖက်တိုက်ဖျက်ရေးဥပဒေနဲ့စစ်နှုတ်အမှုဖွင့်ခံရတဲ့အကြောင်းပြည်တွင်းလက်နက်ကိုင်ပြည်ပခဆောင်ကြည့်လေ့လာတဲ့ဘာမမော်နီတာရဲ့အချက်အလက်တွေမှာဖော်ပြထားပါတယ်။ပြီးခဲ့တဲ့ဇူလိုင်လလောက်ဝတ်တာကာလအတွင်းရခိုင်ပြည်နယ်မှာတိုက်ပွဲတိတိတတ်တာရောင်းနေခဲ့ပြီးတော့လူအခွင့်အရေးဆိုင်ရာချိုးဖောက်မှုတွေကပိုပြီးများပြားလာခဲ့တယ်လို့ဘာမမော်နီတာကဆိုထားပါတယ်။ဇူလိုင်တရက်ကနေ15ရက်အတွင်းရခိုင်ပြည်နယ်ဘူးတီရောင်မြို့နယ်မှာရှိတဲ့ကတိလကျေးရွာရေသိတော်မြို့နယ်မှာရှိတဲ့ကိုရံကောက်ရွာနဲ့ချင်းခါလီကျေးရွာတို့မှာတမတော်နဲ့ရခိုင်လက်နက်ကိုင်အဖွဲ့ AA တို့တိုက်ပွဲ3ကြိမ်ဖြစ်ပွားခဲ့ပါတယ်။အခုလာမှာရေသိတော်မြို့ပေါ်အနီးကာလန်ဘေးမှာရှိတဲ့အဝင်အထွက်လွဲကူတဲ့ရွာတွေနေရာတွေမှာပဲပြစ်ခတ်မှုတွေကဖြစ်ပွားခဲ့တယ်လို့ဖော်ပြထားပါတယ်။အဲ့ဒါပြင်မတင်ကားလို့ဆိုပြီးဖမ်းဆီးခံရတဲ့ဒေသခံ44ဦးထက်ကတအုပ်ကတော့စစ်ကြောရေးကာလအတွင်းတိတ်ဆုံးခဲ့ပါတယ်။7ဦးပြန်လည်လွတ်မြောက်လာခဲ့ပေမဲ့လည်း12ဦးကိုတော့အကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှ50ကကြီးပုံမှ52ကကြီးတို့နဲ့အမှုဖွင့်ထားခဲ့ပါတယ်။ဖန်စစ်ခံရမှုတွေကပုံနာကျွမျိုးနဲ့ရသေတော်မျိုးတို့မှာပိုပြီးများပြားတယ်လို့ဆိုပါတယ်။တနစ်ကျော်ကြာမြင့်လာတဲ့ရခိုင်ဒေသလက်နက်ကိုင်ပြည်ပခါတွေနဲ့ဆက်ဆက်ပြီးအယက်သားထိခိုက်သိဆုံးမှုနဲ့တန်တရားနဲ့ဖန်စစ်ခံရမှုတွေကမြင့်တက်လာနေတယ်လို့ဒေသတွေလူမှုအဖွဲ့အစည်းတွေကဆိုထားပါတယ်။ပြည်တွင်းလက်နက်ကိုင်ပြည်ပခါအရေးစောင့်ကြည့်လေ့လာသူဦးမမောင်စိုးကတော့လူအခွင့်အရေးချိုးဖောက်တယ်လို့အပြန်အလှန်ဆွဆဲမှုတွေရှိနေပြီးတော့အဲ့ဒီကိစ္စတွေနဲ့ပတ်သက်လို့စုံစမ်းစစ်ဆေးတင်တဲ့အကြောင်းသုံးသပ်ထားပါတယ်။ဒါပေမဲ့လည်းအယက်သားထိခိုက်သိဆုံးမှုမရှိသေးဘို့နှစ်ဖက်အပြစ်ခတ်ရက်စဲရေးဆောင်ရွက်ဖို့လိုအပ်တယ်လို့သူကပြောထားပါတယ်။စစ်ပွဲတွေရက်ဖို့အပြစ်ခတ်ရက်စဲရေးလုပ်ဖို့လမ်းပိတ်နေသေးတဲ့ရွေတော့ဒီလိုပြဿနာတွေကြုံနေရအောင်မထင်သေးလို့ဦးမမောင်စိုးကပြောထားတာပဲဖြစ်ပါရဲ့ရှင်။ဒုတိယသတင်းကတော့ချောင်းသာနယ်ငွေဆောင်မှာရှိတဲ့ဟိုတယ်တွေရဲ့ကျန်းမာရေးပြင်ဆင်မှုကိုစစ်ဆေးတဲ့သတင်းပါ။အေရီတိုင်းမှာရှိတဲ့ကမ်းခြေဟိုတယ်တချို့ကဇူလိုင်28ရက်မှာကမ်းခြေပြန်လည်ဖွင့်လှစ်မယ်ဆိုပြီးတော့အခန်းကြိုတင်ရောင်းချတာတွေရှိနေပါတယ်။ဒါပေမဲ့လည်းတိုင်းဒေသကြီးကိုဗစ်ကော်မတီအနေနဲ့ဖွင့်လှစ်မယ့်နေ့ကိုအတည်ပြုထားတာမရှိသေးတဲ့အကြောင်းဟိုတယ်နဲ့ခရီးသွားညွှန်ကြားမှုဦးစီးဌာနပသိမ်ဒုတိယညွှန်ကြားရေးမှူးဦးစော်လင်းထွန်းကပြောပါရယ်။ချောင်းသာကမ်းခြေမှာရှိတဲ့ဟိုတယ်တလုံးကသူတို့ရဲ့အခန်းတွေကိုကျပ်3000ခွဲကနေကျပ်9000ဝန်းကျင်အထိဈေးနှုန်းသတ်မှတ်ထားပြီးတော့ဟိုတယ်နဲ့ကမ်းခြေကိုဇူလိုင်28ရက်မှာပြန်လည်ဖွင့်လှစ်မှာဖြစ်တဲ့အတွက်အခန်းကြိုတင်ယူနိုင်ပြီဖြစ်တဲ့အကြောင်းကြေညာထားတာပါ။ဇူလိုင်23ရက်နဲ့24ရက်မှာချောင်းသာနယ်ငွေဆောင်ကမ်းခြေမှာရှိတဲ့ဟိုတယ်40ကျော်ကိုကျန်းမာရေးနဲ့အညီပြင်ဆင်ဆောင်ရွက်ထားတာရှိမရှိတိုင်းဒေသကြီးပူပေါင်းကော်မတီကတွားရောက်စစ်ဆေးခဲ့ရမှာတော့အရေးအသွေးပြည့်မီတဲ့အနေအထားမြင်တွေ့ခဲ့ရတဲ့အကြောင်းဦးစော်လင်းထွန်းကပြောပါရယ်လက်ရှိချိန်မှာပူပေါင်းစစ်ဆေးရေးအဖွဲ့စစ်ဆေးတွေးရှိချက်ကိုတိုင်းဒေသကြီး COVID-19 ကော်မတီစီကိုတင်ပြမယ်လို့ဦးစော်လင်းထွန်းကပြောပါရယ်ကြားထဲမှာရုံးပိတ်ရက်တွေခံသွားတော့ဇူလိုင်28ရက်မှတင်ရမှာဖြစ်တဲ့အကြောင်းကော်မတီကကန့်ညီမှုရှိတဲ့ဟိုတယ်ဖွင့်ဆိုမှဖွင့်ရမှာဖြစ်တဲ့အကြောင်းသူတို့အနေနဲ့ကတော့ဖွင့်စီခြင်းလို့သွားစစ်ကြတာဖြစ်တဲ့အကြောင်းနဲ့မကြခင်မှာဖွင့်နိုင်မှာဖြစ်တဲ့အကြောင်းသူကပြပြထားတာပဲဖြစ်ပါရဲ့ရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့တာယိုးကျုပ်ခဲ့တဲ့မန္တလေးမြို့အပါအဝင်မြို့ကိုမြို့မှာညည်ရီစိုးရင်ရေမှတ်အနီးရောက်နေတဲ့သတင်းကိုတင်ဆက်ပေးပါမယ်။အေယဝရီချင်းတွင်းနဲ့ဒုထဝရီညည်ရီစိုးရင်ရေမှတ်အနီးကိုရောက်ရှိနေတဲ့အတွက်တာယိုးကျုပ်ခဲ့တဲ့မန္တလေးမြို့အပါအဝင်စကိုင်းတိုင်းဒေသကြီးကမြို့နယ်ကိုကိုအတွက်ရေဘေးအန္တရာယ်သတိပေးချက်ကိုမိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားပါတယ်။အေယော်ရီမြေကြီးကညောင်ဦးမန္တလေးမြင်းမုံစကိုင်းနဲ့တပိတ်ချင်းမြို့ချင်းတွင်းမြေကြီးကမော်လိုက်ဖောင်ပြင်မုံရွာမြို့နဲ့ဒုထဝရီမြေကြီးကညင်ငယ်မြို့မှာစိုးရင်ရေမှတ်အနီးကိုရောက်ရှိနေတာပါ။ဇူလိုင်26ရက်မနက်ပိုင်းတိုင်းတာချက်အရအေယော်ရီချင်းတွင်းနဲ့ဒုထဝရီမြေကြီးကအထက်ပါမြို့ကိုမြို့ရဲ့စိုးရင်ရေမှတ်ကိုရောက်ဖို့ပေဝက်ကနေတပေခန့်သာလိုပါတော့တယ်။နောက်ထပ်တရက်ကနေနှစ်ရက်အတွင်းစိုးရင်ရေမှတ်ကိုရောက်ရှိနိုင်တယ်လို့သတိပေးထားပါရယ်။မြန်မာတနင်္ဂနွေလောက်အတိုင်းတာနဲ့ဇူလိုင်လကုန်အထိမိုးအားရောကျနိုင်ပေမဲ့လည်းအရင်ရက်တွေကမိုးကောင်းခဲ့တဲ့အတွက်ညရေတွေကမြင့်တက်လာတာပဲဖြစ်ပါရယ်။နောက်ဆုံးတက်ဆက်ပေးမယ့်သတင်းကဇူလိုင်လနောက်ဆုံးပတ်မှာအထက်တန်းအကြောင်းအားလုံးဖွင့်နိုင်ဖို့မျှော်မှန်းထားတဲ့သတင်းပါ။ဇူလိုင်လနောက်ဆုံးအပတ်မှာတနင်္ဂနွေလောက်မှာရှိတဲ့အထက်တန်းအကြောင်းအားလုံးဖွင့်နိုင်ဖို့မျှော်မှန်းထားတဲ့အကြောင်းအခြေခံပညာဦးစီးဌာနဒုတိယညွှန်ကြားမှုချုပ်ဒေါက်တာတင်မာဝင်းကပြောပါရယ်အခြေခံပညာအထက်တန်းအဆင့်အတန်းတွေကိုဇူလိုင်27ရက်မှာကျောင်းစတင်ဖွင့်လှစ်ပေးမယ်ကိုဗစ် -19 ကာကွယ်ပြင်ဆင်မှုအဆင့်အေရတဲ့ကျောင်း3852ကျောင်းကိုပဲပ
ြန်ဖွင့်ခွင့်ပြုခဲ့တာပါတနိုင်ငံလုံးမှာအဆင့်ပြရရှိတဲ့အကြောင်း1220ရှိပြီးတော့စီအဆင့်ရတဲ့အကြောင်းကတော့838ကျောင်းရှိတယ်လို့ပညာရေးဝန်ကြီးဌာနရဲ့ဇူလိုင်21ရက်သတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်အဲ့ဒီအကြောင်းတွေအလိုအပ်ချက်ကိုအမြန်ဖြည့်ဆည်းစေပြီးတော့ထပ်ပြီးစမ်းစစ်တဲ့အခါအေးအဆင့်ရရှိရင်ကျောင်းဖွင့်ခွင့်ပြုခဲ့တဲ့အကြောင်းဒေါက်တာတင်မာဝင်းကပြောပါတယ်အေးအဆင့်မရလို့ကျောင်းဖွင့်ခွင့်မရတဲ့အထက်တန်းကျောင်းအများစုကခြေနင်းအမိုက်ပုံ PPE မပြည့်စုံမှုကြောင့်ဖြစ်တဲ့အကြောင်းကျောင်းအုပ်ကြီးတွေကဆိုပါတယ်ဒီပစ္စည်းတွေတကယ်လို့ရင်ကျန်းမာရေးဌာနကဖြစ်ဖြစ်ပညာရေးဌာနကဖြစ်ဖြစ်ဒါမှမဟုတ်လဲအစိုးရကဖြစ်ဖြစ်ကျောင်းတွေကိုဖြန့်ဝေပေးတင်တယ်လို့ထင်တယ်ပို့သက်စေဖြန့်ဖို့ဝတ်စုံတွေခေါင်းစွတ်တွေမျက်မှန်တွေခြေနင်းအမိုက်ပုံတွေဆိုတာကအလွယ်တကူလိုက်ဝယ်လို့ရတဲ့ပစ္စည်းလည်းမဟုတ်ဘူးဒီအချက်တွေကြောင့်မဖွင့်ရတဲ့ကျောင်းတွေရှိတဲ့အခါစိတ်မကောင်းစရာဖြစ်တဲ့ကျောင်းအုပ်တွေကစီမံခန့်ခွဲမှုညံ့တယ်လို့ဖြစ်သွားတယ်ဆိုပြီးကဝမြုံနဲ့အလတ်ကရစ်ကန်ပူတာကျောင်းအုပ်ကြီးဦးအောင်ကျော်သူကပြပြခဲ့တာပဲဖြစ်ပါရဲ့ရှင်။ Sound TV ရဲ့မနက်ခင်းသတင်းစာအစီအစဉ်ကိုကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။